โอเคเราทุกคู่ SEO ปะเนาะ Search Engine Optimization ไอ้นี่จองเลล่ะมั้ยปะเนาะเออ SEO มาเลล่ะแกมาถ้า SEO เนี่ยสะสนนี่ในจองญาติโอ้ยังပြောကြည့်အောင်เนาะถ้า Search Engine Optimization ဆိုတာကကိုယ့်ရဲ့ business လုပ်ငန်းเนี่ยစက်ຫນွေပတ်သက်နေတဲ့ keyword တွေကိုစုပြီးတော့အဲ့ဒါတွေကိုကိုယ့်ရဲ့ website ကိုယ့်ရဲ့ post တွေမှာပါဝင်အောင်ရေးတာပေါ့เนาะအဲ့တော့ဘာဖြစ်တုံးဆိုတော့အဲ့ဒီစကလုံးနေတဲ့ရှားဖွေလိုက်မယ်ဆိုရင်အဲ့ဒီ user လည်းရှားဖွေတယ်အဲ့ဒီစကလုံး user ရှားဖွေတဲ့စကလုံးကလည်းကိုယ့်ရဲ့ content နေထဲမှာရှိနေမယ်။ဟောတော့ content နေထဲမှာအဓိက content နေထဲမှာ heading အနေနဲ့တော်လည်းကောင်း၊ဓာတ်ပုံအနေနဲ့တော်လည်းကောင်း၊ video အနေနဲ့တော်လည်းကောင်း၊ title အနေနဲ့တော်လည်းကောင်းအဲ့လိုမျိုးရှိနေမယ်။ရှာလဲရှာဖွေမယ်ဆိုရင်သူကတွေ့လာမယ်ပေါ့နော်။တွေ့လာမယ်။နောက်တစ်ခုကတော့ ranking ကောင်းတာပေါ့။ ranking ဆိုတာက star တွေပဲပေါ့နော်။ 5 star လိုမျိုး quality content quality ကောင်းတာပေါ့။နောက်တစ်ခုကသူရဲ့ဒီနှိပ်ဟိုဘယ် keyword ကိုဘယ်တခါနှိပ်သွားပြီးဆဲရတယ်ကို performance တွေကိုလည်းကျွန်တော်တို့က measurement လုပ်လို့ရတယ်။ Now SEO လုပ်မယ်ဆိုရင်အဓိကလိုအပ်တာတော့ website တခုပေါ့နော်။ website တခု social media post social media page လောက်လေးနဲ့ SEO ကောင်းကောင်းလုပ်လို့မရဘူး။အခုမှကိုယ်ပိုင် website တခုရှိနေရမယ်။ခုနကကိုယ်ပိုင် website မှာပါဝင်မဲ့ content တွေမှာခုနကကိုယ့်ရဲ့ business လုပ်ငန်းနဲ့ဆက်ဆက်နေတဲ့ keyword တွေတက်နိုင်ဆုံးပါဝင်နေရမယ်။နော်ဒီဘွားကနေကျွန်တော်တို့က marketing နေတယ် website ရှိပြီဆိုတော့အဲ website ကနေဒီ data တွေကိုကျွန်တော်တို့က email marketing လုပ်လို့ရတယ် content marketing လုပ်လို့ရတယ်ပေါ့နော်အဲဘွားကတော့ target group တွေလေကျွန်တော်တို့ကကိုယ့်ရဲ့ website ကိုယ့်ရဲ့ content တွေကဘယ်လို customer အမျိုးအစားကိုယူဝေပါတယ် target group တွေကျွန်တော်တို့ကသတ်မှတ်ထားပြီးတော့ SEO ကိုလုပ်ရမှာပေါ့နော်နောက်တစ်ခုကတော့အရေးကြီးဆုံးကတော့ link တွေပေါ့နော်ဒီ keyword ဆိုဒီ link ဒီ keyword ဆိုဒီ link အဲ့လိုမျိုး link အနေနဲ့ကျွန်တော်တို့ကချိတ်ဆက်ထားနိုင်ရမယ်โอเคอีกตัวนึง search engine optimization ဆိုတော့ Google ကိုပတ်စံပေးစရာမလိုဘဲနဲ့ကိုယ့်ရဲ့ content တွေကိုပြအောင်ကိုယ့်ရဲ့ website ကို traffic ရအောင်လူတွေလာကြည့်အောင်ဆွဲခေါ်နေတမျိုးပါပဲโอเคเนาะ